မင်္ဂလာပါရှင်ရှေကုံမီယာရဲ့ပြည်သူ့တံပြန်ကြားခြင်းစီစဉ်ကနေနှုတ်ခွန်းဆက်လိုက်ပါတယ်ဟုတ်ကဲ့ပါဒါအပတ်စဉ်တောက်ကြံနေတိုင်းမှာတင်ဆက်ပေးနေကြဖြစ်တဲ့ဒါဒီစီစဉ်လေးရတော့ဗောနောပြည်သူတွေနေ့စဉ်ကြုံတွေ့နေရတဲ့လူမှုဝအခက်အခဲပြဿနာတွေနဲ့ပတ်သက်ပြီးတော့ပြည်ပလာရေးရှင်းဝင်စာတွေကိုမေလို့ညီမနဲ့ဆွေးနွေးပြီးတော့ပြန်လည်ဖတ်ကြားပြီးတော့မယ့်အစီအစဉ်လေ
ลายกาบยาบอมาตัวเสียตรงเข้าไปในถ้าทะลุยันในมุมยาทิ้งทิ้งไปบ้างจ้องกล้าเสียสังอาลันเสียกว่าลำบีขึ้นมาทิ้งทิ้งไปบ้างปวดท้องต้องยากว่าลำยาบอมาเปลี่ยนในมุมยาจีเจไปบ้างถ้าเป็นโดนาลังหางเจ้าจันลังกูเสียเมียเดินไปบ้างสาเรจังยารีไปพิบาร์เอง โอเคบ้าถ้าเป็นมาอุ้งนี่เนี่ยบ่เนาะเจ้าจะรำอยู่ในมันในไทยเนี่ยทวีสุดที่เป็นผู้ลายเช่นมาซาลิวอันยังพยายามไปบ้างไหมตุ๊บยอดทารกาโร่จะมาก็อีน้องเชื่อมาเดียวป่ะกูมีเจ้าหนี้เรื่องสิ่งนี้จังเสียไม่เปลี่ยนมีตาสุรีสาวในยี่ตัวแค่จงตัวเนียบาร์เลยก็ส่วนใหญ่จะจีกูเชื่อเงาเนียจะตาเปียดเลยกูข้ามาไงจะเสียเนื้อสารเนียจังตามันนี้ซะลูกตัวมาบิดาสุญญาอันนี้เนี่ยแค่เขยจงตัวเนียจริงจังเปลี่ยนเลยสิ่งที่เป็นส
ဒီလိုမျိုးကုံစင်းတို့နေရာမြစ်တက်ပြီးတော့ဒီအလောက်ကိုင်းနေရာရှာပါလာတယ်အဲဒါကြောင့်မလို့ဒီလိုအခြေအနေမျိုးမှာဆိုလို့ရှိရင်ပေါ့နော်ဒီနေစားအလို့သမားတွေအနေနဲ့အခက်ခဲတွေအရင် ကျင်းဆိုင်နေရတယ်ပေါ့နော်ဒါကြောင့်မလို့ဒါတက်ဆိုင်ရာတာဝန်ရှိသူတွေအနေနဲ့ရတယ်ပေါ့နော်ဒီလိုမျိုးကုံစင်းတို့နေပတ်သက်ပြီးတော့မှအခက်အခဲမရှိအောင်တခခုလေးအစဉ်ပြေအောင်ပေါ့နော်ဒါစီမံပေးစီခြင်းနဲ့ဆိုပြီးတော့တောင်းဆိုလာဖြစ်ပါတယ်ဟုတ်ကဲ့ပါနောက်ထပ်ရင်းမွေးစာကတော့တောင်းကလာပါမြို့နယ်နေပြည်သူတို့ကပေးပို့ထားတာပဲဖြစ်ပါတယ်သူပေးပို့ထားတာကတော့ဦးလေးတို့လမ်းနေတယ်မှာဆ
ဒီကနေ့ကတော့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 
ဒီနေ့ညဘက်မွေးချုပ်တဲ့အချိန်ဆိုလို့ရှိရင်အဲ့ဒီခွေးတွေကပို့ပြီးတော့တောင်းရတဲ့အခါကျတော့သတိထားပြီးတော့သွာလာနေရပါတယ်တဲ့ဒီစီကမ်းမဲ့ခွေးစာကျူတဲ့သူတွေကြောင်းလဲလက်ပောင်းဝင်ကြမဲ့တမ်းမရှင်ဖြစ်ရတယ်အဲကြောင့်မလို့သက်ဆိုင်ရာတာဝန်ရှိသူတွေအနေနဲ့လမ်းမေးခွေးတွေလျှော့ပါအောင်လို့စနေစာထိမ့်သိမ်းပေးစေချင်ကြောင်းကိုသူကပြောကြားထားပဲဖြစ်ပါတယ်ခွေးပါမာစီမာရှင်နောက်ထ
bono. To Piota Agaro, Tanoga Kito Pidu to Uba. Nizin Langa Sibi Tola near Dupita Jau. Gaboma, Cabina, and near so in the Ajene. Mimi Pala the Mia Lawakamia, so in the Ari Dramolo. Longjong Yet, same API Jau. Dawin Shitu Miaga, Dawa you patient basic Jamari, so your people Laraba. Da allow to be bono, not at Ugaro. She be damn your name, money tiny, may young so to people Laraba. To people Laragaro. Gari Boma, two zero told me, Kabai Night, Luya Muri, Chapani, a dread, Dwala, you go, a tuku, you puyane, begging long to mushi, the genus of your people, Arabic Chapare, Taro and Mali, it a kuya by German solution, mono, the Gari Bomale, do the Miatai Dari, Luya Daria, Dasatai, so the Luvano, Chapani, the Dretamolo, the Kidua, Piduri, and Ineale, long to mu, Mashi, and Itamuli, Triarabono, Dilomu Langari Boma, also like Dalavio, da Luya Murio, Pinia Dretamolo, Kidua, Piduriale, Melon Tom, Pinirabono. Tajang, Dilu Pipiri, Mapian, so we are Daki to Apitri, Longjong, the Sayan, Nibiroma, Titamali, some busy genes, so we are Tawan Shitu ဟုတ်ကဲ့ပါညီမစီမရှင်နောက်ထပ်ရင်ဖွင့်စားကားတော့သူတို့မြို့နယ်အတွင်းမှာဆိုလို့ရှင်စနေနေ့တိုင်းတန်ရှင်ပြုလုပ်ပေးတဲ့ပေါ့နော်အဲ့လိုပြုလုပ်ပေးတဲ့အတွက်ကြောင့်မလို့လဲကျေးဇူးတင်ပါတယ်စနေကြမစွန့်ပြစ်တဲ့အခါကျတော့လမ်းတွေပြန်မြင့်ပေးရတယ်ပေါ့နော်တန်ရှင်ပြုလုပ်ပေးမယ်လဲအရာမဝင်မှုဖြစ်သွားတယ်အဲ့ဒါကြောင့်မလို့စီမင်းတရားမှတာဝန်ရှိသူတွေအနေနဲ့ကြီးကြပ်ပေးစေချ
ထန်းပင်မြို့နယ်ဒေါနာလန်ဟောင်းကြောက်ကြမ်းလန်ဟာရက်ွက်နေပြည်သူများတွာလာမှုအဆင်ပြေစေရေးအတွက်ကွန်ကရစ်လမ်းဖြင့်အဆင့်မြင့်တင်ဆောင်ရွက်ပေးစီလိုပါတယ်ဆိုပြီးတော့ပြောပြလာတာပါ။
ဒါကတော့ညီမလေးရေးဒါထားနေမျိုးနေဒေါနာလန်ပေါ့နော်ဒီလန်လေးဟာဆိုလို့ရှိရင်အခုခါမှာကြောက်ခင်းလန်ဖြစ်ခင်းထားအတွက်ကြောင့်မို့လို့ရက်ွက်နေပြည်သူတွေကသွားလာအဆင်မပြေဖြစ်နေရပါတော့နော်ဒါကွန်ကရစ်လန်ဆိုလို့ရှိရင်တော့သွားရင်လာရပို့ပြီးတော့အဆင်ပြေသွားနိုင်တဲ့အတွက်ကြောင့်မို့လို့ဒါတက်ဆိုင်ရာတာဝန်ရှိသူတွေအနေနဲ့ရပါတော့ဒီလန်လေးပေါ့နော်ကွန်ကရစ်လန်ဖြစ်အဆင်မြင့်တင်ပြီ
ဒီမှာတော့စီစဉ်မှာပါဝင်ပြီးတော့ရင်ွင့်ချက်သူတွေအနေနဲ့ကဘယ်လိုဆက်သွယ်ပြီးပေးပို့ရမယ်ဆိုတာကိုလည်းညီမလေးတန်ဆက်ပြီးတော့ပြောကြားပေးတော့မှာဖြစ်ပါတယ်ရှင်။ ဒီမှာအစီအစဉ်မှာပါဝင်နိုင်မှုအတွက်ရှင်ကွင့်မေလေးစာဖြစ်တဲ့ရှင်ကုန်း2021အစီအမေးတော်ကိုနဲ့ဖေဖော်ဖုန်းနံပါတ်ဖြစ်တဲ့39963956256ကိုဆက်သွယ်ပြီးရင်ွင့်နိုင်ပါတယ်ရှင်။ဒါဆိုရင်မိဘပြည်သူများအနေနဲ့ကျမတို့ရဲ့ပြည်သူ့တံပြန်ကြားခြင်းအစီအစဉ်လေးမှာပါဝင်ပေးကြဖို့ဖိတ်ခေါ်အပ်ပါတယ်ရှင်။